มาเรียนสตองจริงเนี่ยเกี่ยนนิดกูข้างหน้าสิสิเอาเมียสาวที่สองเดียวเจ้าเนี่ยจริงๆอ่ะไปเลยสิขอบคุณที่ทำอะไร Second time a season สิสิโอ้พี่ลูกพี่แม่ musicmusic music leader တွေကျေးဇူးပြုရေးအရှိကိုကြွားရောက်ပြီပါလို့အလုံးဖိတ်ခေါ်ပါတယ်ရှင်ဒီကျွန်တော်တို့အခုချိန်မှာအစားတော့ကို buffet နဲ့ကျေးဇူးတင်ပါတယ်လို့ကျေးဇူးပြုရဲ့အကုန်လုံးဟိုအနောက်မှာအစားအသောက်ကိုကြွားယူပြီးတော့သုံးဆောင်လို့ရပါတယ်လို့အားလုံးပြည့်ကျေးဇူးတင်ပါတယ်ဟိုဟိုစပါတော့ဟိုညီကောင်မတို့ကဟိုတော့ကိုအိမ်ကိုရလို့ပဲသဘောထားပြီးတော့အားလုံးဟိုရှိတဲ့ကိလေတွေကိုသုံးဆောင်ကြပါလို့အားလုံးပြည့်ကျေးဇူးတင်ပါတယ်အခင်းနေဟိုဘာသာတွေမောင်ဒါဆွေလက်ရှိနေဟိုလေလိုခင်းနေဟိုကောင်ဒါဆွေအခင်းနေသူ့ဘာသာတွေဆိုဒါဆွေတပည့်တို့မှနေလို့これがね、あの商業地の時間なんですけど、もう皆さん、あの向こうでペッポフェみたいに自分の好きなものをちょっとあの食事をあのみんなと一緒にします。よろしくお願いいたします。ありがとうございます。自分のサーバーになるのかな、အစီအစဉ်တိုင်းမှာတော့ကျွန်တော်တို့ယူဆောင်ပြီးလို့ရှိရင်ကိုထိုင်တဲ့နေရာမှာပဲအင်းစင်ကျန်ထိုင်စားလို့ရပါတယ်ဘာကစားလို့လဲပေါ့ပါကညာတာကလီဘာနာတာကလီတာကတော့ပါဆဲတာခဲလေခဲချော်လေမင်းညာလေပကပာဝီကြာဝီရဲ့ပဲကျမတို့ရဲ့ကရင်နဲ့တိကူနေမှာကျမတို့စားတော့ပွဲများကိုကိုယ်တိုင်ဘူဖေးစနစ်နဲ့ဝါနေစာဒီနေ့စားသုံးနိုင်တယ်လို့ကျမတို့ရဲ့ကရင်မျိုးသားများရဲ့ဆောင်ပြရတဲ့ရောင်းချပေးနေတဲ့ဒီရမ်းနဲ့စာရံများတော့ကျမတို့မသိဘူးအားလုံးကအတော့သုံးပေတာများတယ်ကျမတို့ကားပြီးပြီးတော့တောက်သုံးနိုင်မယ်ဆိုတဲ့အကြောင်းကိုလည်းပြောချင်ပါတယ်အဲကျွန်တော်တို့ပြောရတာလည်းအဲ့ဒီပါပဲဘီယာရမ်းနေလေချိုးလိုက်လို့ကျွန်တော်ယူစီတဲ့လို့ဆီလက်ရှိပါတယ်။ဘယ်လိုမှန်းရရလဲအားပေးကြပါနော်။ကျွန်တော်ဒီနေ့ညနေပါပဲ။ကျွန်တော်တို့အားလုံးကရင်မျိုးသားများအားလုံးအရှိမလာရောက်ပြီးတော့ခဏနေနေရယူပေးပါလို့ကျွန်တော်တို့ opening music ပါနော်ကျွန်တော်တို့ prelude ဒီအလုပ်ကြီးတာရှိတာလေးမျိုးဆိုတော့ဒီမှာကျစားရရှိတယ်။စားရရှိတယ်နော်ကြည့်ဆိုရရတယ်။အလုပ်ရရပဲ။ကျွန်တော်တို့အားလုံးလာရောက်ပြီးတော့ဒီဆိုပါလို့ကျေးဇူးတင်ပါတယ်ဒီအရေးကိုအဲ့ဒီလိုစတဲ့အချိန်မှာကျွန်တော်တို့ပြောပြီးမေတ္တာပြုအောင်ဒီမင်းစုအထောက်ခံလာပါနော်ပုဂ္ဂတဝေဇာတိကိုဆောမတ်တယ်ဆောမတ်ပါလေကျွန်တော်